မင်္ဂလာညချမ်းပါရှင်။နေပြီးတော့မိုးလေဝသနဲ့ဇလပိုင်တိုင်းညချမှုစီထားတာမှာ၂၀၂၀ခုနှစ်အေပီလာ၂၃ရက်နေ့ညခုနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတရမြောက်ကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ၆နာရီခွဲအချိန်တိုက်ထွက်ရရှိခဲ့တဲ့အမြင့်ဆုံးမှုချိန်များကတော့နေပြီးတော့လည်းရန်ကုန်မြို့မှာ၃၈ဒီဂရီစင်တီဂရိတ်၁၀၀ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ၄၀ဒီဂရီစင်တီ
เป็นลาเปเลออมยาวไปเนี่ยชื่ออะไรไปหนูมาเต้นเนี่ยเงยผิดโดนไอ้บิงกับลีไปเลยเนี่ยจำเป็นลาเปเลอรู้มาเต้นเนี่ยเต้นเดียผิดโดนไอ้บาร์เนี่ยยามาเนี่ยก็บอกมาการอ๋อยามาเนี่ยเงยอมยาวไปเนี่ยชื่อดาวไปหนูมาเต้นทุกท่านไอ้บิงจำได้ตาหนูมาเต้นเต้นเดียผิดโดนไอ้รากูตัวยาบาร์เนี่ยเป็นลาเปเลออเชนิการอ๋อเป็นลาเปเลออมยาวไปเนี่ยชื่ออะไรไปหนูมาเต้นเนี่ยเงยผิดโดนไอ้บิงกับลีไปเลยเนี่ยจำเป็นลาเปเลอรู
မြမကေရရှောင်းနေကန်လွန့်ပလဲပြင်းတို့မှာလေးပင်မှာခုနှစ်ပီကန်ရှိနိုင်ပါတယ်။မနက်ပြန်မွန်းတဲ့ကြင်အထိမိုးလေဝသအခြေအနေခမ်းမန်းချက်မှာတနေ့တိုင်းတိုင်းဒေသကြီးမှာနေရာကျကျနေကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွာကြားမိုးထစ်ချုံရွာနိုင်ပြီးချင်းပြည်နယ
တဲ့ရန်တင့်တင်ဖြစ်ထွန်းပါမယ်။နေပြည်တော်နဲ့ဤတို့အတွက်မနေ့ပြန်မတဲ့ချိန်အထိမိုးလေဝသအခြေအနေခက်မှန်းချက်မှာတဲ့ရန်တင့်တင်ဖြစ်ထွန်းပါမယ်။အနေဆုံးမှုချိန်မှာ29ဒီဂရီစင်တီဂရိတ်81ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့အတွက်မနေ့ပြန်မတဲ့ချိန်အထိမိုးလေဝသအခြေအနေခက်မှန်းချက်မှာလည်းတဲ့ရန်တင့်တင်ဖြစ်ထွန်းပါမယ်။အနေဆုံးမှုချိန်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတော်အတွက်မနေ့ပြန်မတဲ့ချိန်အထိမိုးလေဝသအခြေအနေခက်မှန်းချက်မှာလည်းတရအသင့်တင်ဖြစ်ထွန်းပါမယ်။အနေဆုံးမှုချိန်မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခက်မှန်းချက်များအနေနဲ့ကတော့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာခွက်ကြားမှာနေရာကျကျဲမိုးထချုံရွာနိုင်ပါတယ်။လာမယ့်စနေတနင်္ဂနွေအားလျက်များအတွက်မိုးလေဝသခန့်မှန်းချက်များအနေနဲ့ကတော့နေပြည်တော်မှာတည့်ရက်တင့်တင်ဖြစ်ထွားပါမယ်။ရန်ကုန်တိုင်းဒေသကြီးမှာနေရာခွက်ကြားမိုးထချုံရွာနိုင်ပါတယ်။မန္တလေးတိုင်းဒေသကြီးမှာတည့်ရက်တင့်တင်ဖြစ်ထွားပါမယ်။အချိန်ကမဟုတ်မိုးရွာနိုင်မည်သတိပေးချက်။ဒီကနေ့မြန်မာစံတော်ချိန်7:30နာရီအချိန်တိုက်ထွားချက်များအရကပ်ပလီပင်လယ်ပြင်ပတ်မှာရေကိုးရင်ဝေးပါတဲ့လေများတိုက်ခတ်လာခြင်းကြောင့်လကောက်အနောက်ဘက်မှာရွေးချလာတဲ့လေပြင်းနဲ့ခြိုင်ဝင်းရဲ့အရှင်ကြောင့်လကောက်25ရက်လေလာ2021ရက်နေ့မှာ29ရက်လေလာ2021ရက်နေ့အတွင်းတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်လေပြည်တော်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာကျကျနဲ့မန္တလေးတိုင်းဒေသကြီးမကွေတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာခွက်ကြားမိုးထချုံရွာနိုင်ပြီး28ရက်လေလာ2021ရက်နေ့မှာ30ရက်လေလာ2021ရက်နေ့အတွင်းတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကျကျမိုးထချုံရွာနိုင်ပါတယ်။အကြံပြုချက်ပြည်သူများအနေဖြင့်အချိန်ကမဟုတ်မိုးရွာခြင်းနဲ့အတူလေပြင်းများတိုက်ခတ်ခြင်း၊လေပြင်းနဲ့အတူထချုံခြင်း၊မိုးကြိုပစ်ခြင်း၊လျှက်စီးလက်ခြင်းနဲ့မိုးသီးကြွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါသဖြင့်ကြိုတင်သတိပြုနိုင်ပါရန်နဲ့ပြည်တွင်းလေကြောင်းပြန်သက်ရေးနဲ့ရေကြောင်းခရီးစဉ်များအနေဖြင့်လည်းကြိုတင်သတိပြုနိုင်ပါရန်အသိပေးနှုတ်ဆက်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်။